ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာလေးကတော့ Microsoft မှာကျွန်တော်တို့ signature လက်မှတ်ဘယ်လိုထည့်ရမလဲဆိုတာကိုကျွန်တော်ဒီနေ့နီလန်းနှမျိုးနဲ့ပြောပြပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ပထမနီလန်းကတော့ကျွန်တော်တို့တော်တော်များလဲတည်ပြီးသားဖြစ်မှာပါကျွန်တော်တို့ဒီမှာကျွန်တော်အခုဒီမှာတော့ကျွန်တော်ဒီမှာဓာတ်ပုံရိုက်ထားတယ်เนาะကျွန်တော်ရဲ့လက်မှတ်လေးကိုကျွန်တော်ကိုယ့်ရဲ့လက်မှတ်ကိုကျွန်တော်တို့ဒီမှာစာရွက်ဖြူပေါ်မှာလက်မှတ်ထိုးလိုက်ပါတော့ထိုးပြီးရင်ကျွန်တော်စကန်ဖတ်တာဖြစ်ဖြစ်ကျွန်တော်ဖုန်းနဲ့ဓာတ်ပုံရိုက်တာဖြစ်ဖြစ်လုပ်ပါတော့စကန်ရှိရလို့တော့ကျွန်တော်စကန်ဖတ်လိုက်ပါတော့စကန်ဖတ်တာတော့ပို့ပြီးကြည်ရပါတော့ဓာတ်ပုံရိုက်တာတော့နည်းနည်းလေးလက်မငိမ့်တာတော့ပါတော့အလင်းမောင်အဆင်ပြေဘူးဆိုတော့ကျွန်တော်နည်းနည်းလေးဝါးတာပဲဖြစ်နိုင်တယ်ပေါ့နော်အခုကျွန်တော်ရထားနည်းနည်းလေးတော့မှောင်နေပါတော့โอเคအဲ့တော့ကျွန်တော်စကန်ရှိရလို့တော့စကန်ဖတ်လိုက်ပါတော့โอเคဒါကတော့ကျွန်တော်အခုဒီမှာရိုက်ပွားဆိုကျွန်တော်ကွန်ပျူတာထဲထည့်လိုက်ပါတော့ကွန်ပျူတာထဲထည့်ပြီးဆိုရင်ကျွန်တော် Photoshop နဲ့လုပ်တဲ့လူကတော့ကျွန်တော်တို့ Photoshop နဲ့ဒီမှာတတ်လိုက်တယ်ပေါ့နော် Photoshop နဲ့တတ်ပြီးတော့ကျွန်တော်တို့Microsoft Word file ကိုထည့်တယ်ပေါ့နော်โอเคဒါကတော့ကျွန်တော်တို့ Photoshop လုပ်တဲ့လူတွေပေါ့နော်Photoshop မသုံးတဲ့လူတွေဆိုရင်ဘယ်လိုလုပ်မလဲပေါ့နော်အားလေးကျွန်တော်ပြပြပေးသွားမယ်အခုကျွန်တော်အားဆိုဒီ file လေးကိုကျွန်တော်တို့ဒီလက်ပုံလေးကိုကျွန်တော် Microsoft Word ကိုရင်ထည့်လိုက်မှာပေါ့နော်ဒါကတော့ကျွန်တော် Photoshop မလုပ်တဲ့လူတွေအတွက်Photoshop မသုံးတဲ့လူတွေအတွက်ဒါကျွန်တော်ပြပြပေးရမှာနော် Photoshop သုံးတဲ့လူတွေကတော့ကျွန်တော်အထူးတလဲပြောစရာမလိုပါဘူးเนาะโอเคအဲ့တော့ကျွန်တော်တို့ဒီနေ့ကတော့ Photoshop မသုံးတဲ့လူတွေတော့ကျွန်တော်အဓိကထားပြီးတော့ပြပြပေးသွားပါမယ်โอเคအဲ့တော့ကျွန်တော်တို့ insert ထဲဝင်လိုက်မယ်เนาะ menu bar တွေက insert ထဲဝင်လိုက်မယ်ဟိုကကျွန်တော်ပုံထည့်မှာဖြစ်တဲ့အတွက်โอเคเนาะအဲ့ပြီးရင်ကျွန်တော်တို့မှာ picture ဆိုတာရှိရအဲ့ထဲကိုကျွန်တော်တစ်ချက်ဝင်လိုက်မယ်โอเคပြီးတော့ကျွန်တော်တို့စနထားခဲ့တဲ့ပုံတွေကဘယ်မှာရှိမလဲဆိုတော့ desktop မှာကျွန်တော်ထားလာတယ်အဲ့တော့ကျွန်တော်ဒီပုံလေးယူလိုက်မယ်ကျွန်တော် sign ထိုးရတဲ့ပုံလေးပေါ့เนาะโอเคအဲ့ပုံလေးကိုကျွန်တော်ယူလိုက်မယ်အခုမယူခင်ကျွန်တော်တို့ဒီမှာစာရွက်တွေလေးခေါ်လိုက်မယ်เนาะကျွန်တော် AC ဒီပုံလေးကိုလုပ်လို့ရအောင်လို့ပေါ့เนาะပြင်လို့ရအောင်လို့โอเคအဲ့တော့ကျွန်တော်စာရွက်တွေယူမယ်ဆိုရင်ဒီမှာနောက်ဆုံးမှာကာတာထောင်ဝင်ပြီးကျွန်တော် enter နှိပ်လိုက်မယ် enter ထပ်နှိပ်လိုက်မယ်အဲ့တော့ကျွန်တော်စာရွက်တွေနောက်တော့တရရပါပြီเนาะအဲ့ထဲမှာကျွန်တော်ထည့်မယ်ပေါ့เนาะโอเคကျွန်တော် insert media ထဲဝင်ပြီး picture ထဲဝင်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာ desktop ထဲသွားမယ်โอเคဒီမှာကျွန်တော်တို့ဒီမှာเนาะဒီပုံလေးကိုကျွန်တော်ထည့်မယ်ပြီးရင်ကျွန်တော် insert နှိပ်လိုက်မယ်เนาะโอเคအဲ့ဒါကျွန်တော်ဒီပုံလေးကဒီထဲရောက်လာပြီပေါ့နော် Microsoft Word file နဲ့ရောက်လာပြီโอเคဒါလေးကဒီလိုမျိုးဖြစ်နေရဆိုရင်ကျွန်တော်တို့ဒီမှာပုံထည့်လိုက်ဆိုကျွန်တော်တို့ဒီမှာ menu bar မှာ format အသစ်ထပ်ပေါ်လာပြီเนาะဒါကတော့ကျွန်တော်ရှေ့မှာပုံထည့်တဲ့သင်ခန်းစာလေးကျွန်တော်ပြပြပေးပါเนาะဒီ license ပုံထည့်တဲ့ပုံပြပြပေးပါတယ်အဲ့မှာတစ်ချက်ဝင်ကြည့်လိုက်ပေါ့เนาะအသေးစိတ်ကိုကျွန်တော်ဒီမှာတော့မမြန်လေးသွားလိုက်မယ်เนาะအဲ့တော့ကျွန်တော်ဒီမှာဝင်လာပြီဆိုရင်ကျွန်တော်ဒီမှာ Word ထဲဝင်လိုက်ပါเนาะဒီမှာ format ဆိုတဲ့ဟာတွေကကျွန်တော် Word ပေါ့เนาะWord tab ပေါ့เนาะအဲ့ထဲကိုကျွန်တော်ဝင်လိုက်မယ်ပြီးသွားရင်ကျွန်တော်ဒီမှာတခုဒီမှာ behind tab ဆိုတော့ကျွန်တော်ရေးလိုက်မယ်เนาะဒါလေးကပို့ပြီးအဆင်ပြေအောင်เนาะโอเคဒါလေးရေးလိုက်မယ်ရေးသွားရင်ကျွန်တော်ဒီမှာအခုဆွဲချမယ်ပေါ့เนาะကျွန်တော်ဒီစာမျက်နှာမှာပြင်မှာဖြစ်တဲ့အတွက်ဒီစာမျက်နှာမှာကျွန်တော်ဆွဲချလိုက်မယ်โอเคဒီမှာကျွန်တော်ဆွဲချလိုက်မယ်ပြီးရင်ကျွန်တော်ဒီမှာဒါလေးဒီအဖြူသားတွေကျွန်တော်ဖြတ်မယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာဒီ format ထဲမှာပဲเนาะဒီတော့ crop ဆိုတာရှိရဲအဲ့ crop လေးကျွန်တော်နှိပ်လိုက်မယ်โอเคအဲ့တော့ကျွန်တော်ပြီးရင်ကျွန်တော်ဆွဲချမယ်အဲ့တော့ကျွန်တော်ဖြူသားလေးပြတ်သွားပြီเนาะโอเคအဲ့ဒါဆွဲမယ်โอเคကျွန်တော်ကတ်လေးဆွဲမှာပါเนาะโอเคရပြီเนาะအဲ့ဒါပြီးတော့ရင်ကျွန်တော်တို့ကဒါလေးကို select ပြန်ဖြုတ်လိုက်မယ်ပြီးရင်ဒါလေးကိုကျွန်တော် select ပြန်မှတ်မယ်เนาะ select crop ကိုကျွန်တော်ပြန်ဖြုတ်လိုက်တော့เนาะပြီးရင်ကျွန်တော်ဒါလေးကို select ပြန်မှတ်လိုက်မယ်ပြီးရင်ကျွန်တော်ဒီ format ထဲကိုပြန်ဝင်လိုက်မယ်เนาะဒီ format လေးကကျွန်တော်ပုံ select ထောက်တော့မှပုံပါเนาะဒီတိုင်းဆိုမပေါ်ဘူးပေါ့เนาะအဲဒီ format ထဲကိုကျွန်တော်ပြန်ဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဒီမှာ brightness contrast တို့ပါရှိရเนาะအဲ့တော့ကျွန်တော် brightness လေးကျွန်တော်ဝင်ကြည့်မယ် plus 20 ပေးကြည့်လိုက်မယ်ပြီးရင်ကျွန်တော် contrast ကို plus 10လောက်ပေးကြည့်လိုက်မယ်โอเคဒီမှာ light chain ပေါ့เนาะကိုကြိုက်သလို light chain လို့ရတယ်โอเค normal ထားခြင်းလည်းရတယ်ဒါမျိုးလေးပေါ့เนาะโอเคကြာပြီကျွန်တော်အမဲထားခြင်းလည်းဆိုလည်းရတယ်เนาะအမဲဆိုရင်ကျွန်တော်ဒါလေးကို control Z ပြန်ခေါ်လိုက်မယ်ဒီ sign ကိုပြမထားခြင်းကိုကျွန်တော်အမဲထားခြင်းလည်းဆိုရင်ဒါလေးကိုကျွန်တော် control Z ပြန်ခေါ်လိုက်မယ်โอเคအဲ့ဒါကျွန်တော်ပုံမှန်လိုက်ပြန်ပြောသွားပြီပြီးရင်ကျွန်တော် format ထဲပြန်ဝင်မယ်အဲဒါဆိုအမဲထားမယ်ဆိုရင်ကျွန်တော်အောက်ကဒီမှာ recolor ဆိုတာကျွန်တော်ရှိရเนาะအဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဒီမှာကျွန်တော်တို့ဒီမှာ gray scale ရှိမယ်ဒီမှာเนาะ black and white ထားလိုက်မယ်ဆိုရင်ကျွန်တော်တို့နောက်ခံရောင်လေးလည်းပျောက်ပြီးတော့ကျွန်တော်ဒီမှာအမဲလေးဖြစ်သွားပြီเนาะโอเคအဲ့ဒါကျွန်တော်ရွေးကြည့်လိုက်မယ်โอเคအဲ့ဒါကျွန်တော်ဒီမှာ
ကျွန်တော်တို့ရဲ့ sign လေးကကျွန်တော်တို့အမရအောင်လေးဖြစ်သွားပြီပေါ့နော်ဒါလေးကတော့ပို့ပြီးတော့ကြည့်ကောင်းတယ်ပေါ့နော်โอเคဒါတော့ကိုယ်စိတ်ကြိုက်ပဲအပြထားခြင်းနဲ့ရတယ်ပေါ့နော်โอเคအဲ့ဒါကျွန်တော်အဲ့ဒါလေးကိုယူလာမယ်ပေါ့နော်ဆွဲလိုက်မယ်ပြီးကျွန်တော်နည်းနည်းသေးလိုက်မယ်နော်ကျွန်တော်ဒီပုံကဒီမှာထိုးမှာပေါ့နော်ဒီမှာချမှာပေါ့နော်ကျွန်တော် sign ဒီမှာထိုးမှာဖြစ်တော့ဒီပုံကိုတင်မယ်ပေါ့နော်โอเคအဲ့ဒါကျွန်တော် select မှပြီးတော့ယူလာမယ်ဖြည့်ဆွဲယူလာမယ်โอเคပြီးကျွန်တော်နည်းနည်းလေး down ကနေသေးလိုက်မယ်ဒါတော့ကိုကြက်တဲ့အနေထားပေါ့နော်ဘယ်လောက်ဆက်လိုက်ကျွန်တော်တို့လက်မှတ်ကိုထိုးတယ်ပေါ့နော်ဒါတော့ကိုစိတ်ကြိုက်ဒီမှာအကြီးသေးချိန်လို့ရတယ်ပေါ့နော်โอเคနည်းကြီးချင်တယ်ဆိုလဲရတယ်โอเคနည်းနည်းလေးပြန်သေးမယ်ဆိုလဲတောင်းရလဲဆွဲသေးလိုက်โอเคဒါမျိုးလေးပေါ့နော်โอเคဒါမျိုးဒီမျိုးနီလန်းလေးနဲ့ကျွန်တော်တို့ Photoshop မသုံးတတ်တဲ့လူတွေကအခုကျွန်တော်ပြတဲ့နီလန်းလေးနဲ့ကျွန်တော်တို့ရဲ့လက်မှတ် signature ကိုMicrosoft Word file ကိုအလွယ်တကူထည့်လို့ရတယ်ပေါ့နော်โอเคโอเคဒါကကျွန်တော်ပထမတနည်းပေါ့နော်နောက်ထပ်တနည်းကတော့ကျွန်တော်တို့ကဒီလိုမျိုးအပြင်မှာကျွန်တော်တို့အပြင်ကကျွန်တော်တို့လက်မှတ်ထိုးတာကိုဓာတ်ပုံနာမရိုက်ခြင်းကိုစကန်ဖတ်ပြီးတော့မထည့်ခြင်းဘူးအဲ့လိုမျိုးမလုပ်ခြင်းဘူးဆိုကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်နောက်ထပ်တနည်းလေးကတော့ကျွန်တော်တို့ဒီမှာအဲ့လိုကျွန်တော်ပြန်ဖြတ်လိုက်မယ်နော်โอเคနောက်တစ်နေ့ကျွန်တော် website တွေတောင်းပါတော့ sign ထိုးတဲ့ website လေးပေါ့နော်ကျွန်တော် electronic signature လို့လည်းခေါ်ပါတယ်โอเคအဲ့ဒါကျွန်တော်တို့ minimal လုပ်လိုက်မယ်နော်ဒါလေးကို minimal လုပ်ပြီးကျွန်တော်တို့ Chrome နဲ့ဝင်လိုက်မယ်နော်โอเคဒီကြားမှာကျွန်တော်တို့ create my signature ဆိုရှိရနော်အဲဒီမှာကျွန်တော်ခေါ်ရရှိရ createmysignature.com ပေါ့နော်ဒါလေးကိုမှတ်ထားပါနော်အဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဒီမှာကျွန်တော်တို့ကဒီမှာအပေါ်ဆုံးမှာရှိရနော်တချို့ကအပေါ်ဆုံးမှာမပေါ်တာရှိရဒီအောက်မှာလာပေါ်တာရှိရဒါလေးကိုကြည့်ပါနော်โอเคဒီအပေါ်လေးကိုကြည့်ပါ https createmysignature.com ပေါ့နော်ဒါလေးကိုကျွန်တော်မှတ်ထားပါโอเคအဲ့လေးဆိုရင်အဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်မယ်တချို့ကကျွန်တော် website တူတွေရှိတတ်လို့ပါโอเคဒီထဲမှာကျွန်တော်တို့ထိုးခြင်းတဲ့ sign တွေဒီမှာဖိဆွဲပြီးတော့ကျွန်တော်တို့ mouse click လေးကိုဖိဆွဲပြီးတော့ထိုးလို့ရတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ထိုးကြည့်လိုက်မယ်ကျွန်တော်ဆက်လာ sign လေးကိုကျွန်တော်ထိုးကြည့်လိုက်မယ်ကျွန်တော်ရဲ့ sign လေးပေါ့နော်โอเคဒါမျိုးလေးကျွန်တော်ထိုးလို့ရတယ်ပေါ့နော်โอเคမကြိုက်သေးဘူးဆိုရင်ကျွန်တော်ဒါလေး delete ပြန်ဖြတ်ဒါမျိုးလေးကျွန်တော်ကိုယ်စိတ်ကြိုက်ဒီမှာနောက်မှထိုးမယ်ထိုးပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်အရောင်လေးပြောင်းလို့ရမှာပေါ့နော်ဒီမှာအပြောင်ကြိုက်တယ်ဆိုအပြောင်လေးအနီးကြိုက်တယ်ဆိုအနီးပေါ့နော်ကျွန်တော်ဒီချက်မှင်နဲ့ထိုးရရှိရဲတချို့ကမှင်ပြနဲ့ထိုးရရှိရဲမှင်မဲနဲ့ထိုးရရှိရဲနော်ကျွန်တော်အပြလေးယူကြည့်လိုက်မယ်နော်ကျွန်တော်ဆန္ဒအမဲလေးယူတာဖြစ်တဲ့အတွက်အခုအပြလေးယူကြည့်လိုက်မယ်โอเคပြီးတော့ရင်ကျွန်တော်တို့ကဘာမှလုပ်စရာမလိုပါဘူးကျွန်တော်ဒီမှာ download signature ဆိုရှိရဲနော်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်โอเคနော်โอเคအဲ့ကျွန်တော်တို့ကမှာ download ဆွဲသွားပြီနော်ဒီနောက်မှာ download ဆွဲသွားပြီโอเค download ဆွဲပြီးတော့အဲ့ကျွန်တော် download ထဲကိုတော့ကြည့်လိုက်မယ်မန်ကွန်လိုက်ဝင်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ download file ကိုတော့ကြည့်လိုက်မယ်နော်โอเคအဲ့ကျွန်တော်ဒီမှာရောက်နေပေါ့နော်ကျွန်တော်ဒီမှာ download signature ဆိုပြီးကျွန်တော်ရောက်နေရနော်โอเคအဲ့တော့ကျွန်တော်အဲ့လေးကိုကျွန်တော်တို့ desktop ကိုတင်လိုက်မယ်နော်ဒီ desktop မှာချလိုက်မယ်โอเคဒါတော့ကိုကြက်တဲ့နေရာထားလို့ရနော်โอเคပြီးတော့ကျွန်တော်တို့မှာ png file လေးနဲ့နော်ကျွန်တော်တို့မှာတွေ့မယ်နော် png file လေးနဲ့ပေါ့နော်png file ဆိုကျွန်တော်တို့နောက်ကပုံလေးကိုဖြတ်စရာမလိုတော့ဘူးပေါ့နော်အလွယ်တကူဆွဲထည့်လို့ရတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒီမှာ Microsoft ထဲပြောင်းလိုက်မယ်ပြီးတော့ကျွန်တော်ပုံမှန်တိုင်းမယ်ကျွန်တော်တို့ဒီမှာ insert ထဲဝင်လိုက်မယ်ပြီးရင် picture ထဲဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာအဲ့မှာကျွန်တော်ဒီမှာရောက်နေပြီနော်ကျွန်တော် desktop ထဲရောက်နေတယ်အဲ့ထဲမှာကျွန်တော်ဒီမှာဆန္ဒ file လေးကိုကျွန်တော်တို့ select ပေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ insert လေးကိုနှိပ်လိုက်မယ်โอเคအဲ့ဆန္ဒကျွန်တော်တို့ signature လေးရောက်လာပြီเนาะကျွန်တော်ရဲ့လက်မှတ်လေးရောက်လာပြီအဲ့တော့ကျွန်တော်ဒီမှာဒီလိုမျိုးဖြစ်နေမှာဆိုကျွန်တော် format ထဲမှာကျွန်တော်တို့ဒီမှာ word text ဆိုတဲ့ဝင်လိုက်မယ်ပြီးရင်ကျွန်တော်ဆန္ဒကျွန်တော်ယူရလို့ပဲ behind တက်ကိုရွေးလိုက်မယ်โอเคအဲ့တော့ကျွန်တော် time လေးရလာပြီအဲ့တော့ကျွန်တော်အောက်ကိုဆွဲချမယ်โอเคပြီးကျွန်တော်လည်းသေးလိုက်မယ်เนาะသုံးစံတိုင်းနည်းနည်းလေးသေးလိုက်မယ်ကိုယ်စိတ်ကြိုက်ပါเนาะကိုယ်ဘယ်လောက်နေတာထားမလဲပေါ့เนาะโอเคโอเคအဲ့ဒါရပြီเนาะโอเคကျွန်တော်ဒီနီလန်းလေးနှမျိုးနဲ့ကျွန်တော်တို့ Microsoft File ထဲမှာကျွန်တော်တို့ signature လက်မှတ်တွေအလိုတကူထည့်လို့ရပါပြီပေါ့နော်ကိုကြိုက်တဲ့နီလန်းကိုအသုံးပြုလို့ရပါတယ်နော်โอเคဒီနေ့တဲ့သင်ခန်းစာလေးကကျွန်တော်တို့အကုန်လုံးအတွက်အကျိုးရှိမယ်လို့ထင်ပါတယ်နော်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ရှင်ကျွန်တော်ရဲ့ comment box မှာမေးသွားလို့ရပါတယ်နော်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိမယ်ဆိုရင် like and subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်
Okay ဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြမယ်เนาะကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါเนาะဒါမှသာကျွန်တော်သင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ် Okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ